အားလုံးပဲမင်္ဂလာပါဗျာတပည့်တော်တို့အခုဟာဆိုရင်ဖြင့်ဒီအကြီးတန်း grade 6ရဲ့ chapter 3တတိယမြောက်သင်ခန်းစာဖြစ်ပါတယ်ဗျာအဲ့တော့ဒီတတိယမြောက်သင်ခန်းစာမှာတပည့်တော်တို့သင်ကြားလေ့လာရမလဲဆိုရင်အချိန်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုပြောရတယ်ဆိုတဲ့ပုံစံမျိုးလေးတွေလေ့လာရမှာဖြစ်ပါတယ်ဗျာအဲ့တော့တပည့်တော်ဒီအချိန်ကိုဘယ်လိုပြောရတယ်ဆိုတဲ့ပုံစံမျိုးလေးအနေငယ်ရှင်းပြပေးတော့ပါမယ်ဗျာOkay. I hope you ma. Please wait. Yung Queen. Okay.အဲ့တော့တပည့်တော်တို့ဒီအင်္ဂလိပ်စာမှာဘာနဲ့အချိန်တွေကိုဘယ်လိုပြောလဲဆိုရင်ဒီနိုင်လေးကိုတစ်ချက်ကြည့်ကြည့်မယ်ပေါ့ဗျာ So like if the long there's a like 3 hands in clocks, second hand, minutes hand, and hours hands, okay? So the hand which move every second is called second hand. If the second hand move around one time, that is called 1 minute, and then every 60 minutes is called 1 hours. အဲ့တော့နိုင်မှာဆိုရင်ဒီတပည့်တော်တို့လက်တန်အရှည်နဲ့အတူနဲ့ကြည့်ရတယ်စက္ကန့်တန်လေးကိုကြည့်ရတယ်ပေါ့နော်စက္ကန့်60ဆိုရင်1 minute မိနစ်60ဆိုရင်1နာရီဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီမှာလက်တန်တူနဲ့လက်တန်ရှည်မှာဆိုရင်လက်တန်အရှည်ကြီးကဒီနံပါတ်1ကိုရောက်ပြီဆိုရင်တပည့်တို့ဘယ်လိုပြောလဲဆိုရင်5 past လို့ပြောတယ်ဒါမှမဟုတ်ရင်5 minutes past လို့လည်းပြောတယ်ပေါ့နော်အဲ့တော့5 past လို့ပြောလိုက်ရတယ်5 နဲ့ past နဲ့ကြားမှာ minute လေးထည့်လိုက်ရတယ်ကိုကြိုက်တယ်လို့ပြောလို့ရပါတယ်ဗျာ5 past လို့လည်းပြောလို့ရတယ်5 minutes past လို့လည်းပြောလို့ရတယ်နှစ်ကလေးကိုရောက်တယ်ဆိုရင်10 past လို့ပြောတယ်3ကိုရောက်တယ်ဆိုရင် quarter past လို့ပြောတယ်4ကိုရောက်တယ်ဆိုရင်20 past လို့ပြောတယ်5ကိုရောက်တယ်ဆိုရင်25 past လို့ပြောတယ်အဲ့တော့အဲ့ဒီသဘောမျိုးကဘာလဲဆိုရင်5မိနစ်ကျော်သွားပြီ10မိနစ်ကျော်သွားပြီ15မိနစ်ကျော်သွားပြီပေါ့နော်အဲ့တော့ထိုးပြီးလို့5မိနစ်ကျော်သွားပြီ10မိနစ်ကျော်သွားပြီ15မိနစ်ကျော်သွားပြီပေါ့နော်အဲ့လက်တန်အရှည်ကြီးက6ကိုရောက်သွားရဆိုရင်ဘယ်လိုပြောလဲဆိုရင် half past လို့ပြောတယ် half past ဆိုတာကနာရီခွဲပေါ့နော်9နာရီခွဲ10နာရီခွဲ6နာရီခွဲအဲ့တော့နာရီခွဲလို့ပြောတယ်အဲ့တော့အဲ့ဒီလက်တန်ရှည်လေးကဒီဘက်မှာခွန်8 9 10 17ဒီဘက်အဝါရောင်ဘက်လေးကိုရောက်သွားပြီဆိုရင် तू ကဘာလဲဆိုရင်2ဘက်ကိုရောက်သွားပြီ2ဆိုတဲ့သဘောမျိုးကဘာကိုပြောရလဲဆိုရင်ထိုးတော့မှာပေါ့နော်ထိုးတော့မှာလိုသေးတယ်အဲ့ဒီသဘောမျိုးပေါက်တယ်ပေါ့နော်အဲ့တော့25 2ဆိုတဲ့သဘောမျိုးက25မိနစ်လိုသေးတယ်အဲ့တော့ဘယ်နှစ်နာရီထိုးဖို့25မိနစ်လိုသေးတယ်ရှစ်ကလေးကိုရောက်တယ်ဆိုရင်22မိနစ်20လိုသေးတယ် quarter to 15မိနစ်လိုသေးတယ်10 to 7မိနစ်လိုသေးတယ်5 to 5မိနစ်လိုသေးတယ်အဲ့တော့ဘယ်နှစ်နာရီထိုးဖို့ကိုမိနစ်လိုသေးတယ်လို့ပြောရဲဆိုရင်ဒီဘက်မှာ2လို့ပြောတယ်အဲ့နာရီကထိုးပြီးသွားပြီကြော်သွားပြီဆိုရင်ဒီဘက်မှာ pass လို့ပြောတယ်ပေါ့နော်အဲ့ဒါဆိုရင်ဒီနာရီလက်တန်ကဒီစနစ်တက်တက်လေးကိုရောက်နေတယ်ဆိုရင်ဘာလို့ခေါ်လဲဆိုရင် o'clock လို့ခေါ်တယ်နာရီပေါ့နော်9နာရီ10နာရီအဲ့လိုသဘောမျိုးပေါက်တယ်ပေါ့နော်အဲ့ဒါဆိုရင်တပည့်တို့ဥပမာဘယ်လိုလဲဆိုရင်ဒီမှာဆိုရင်okay အဲ့တော့ဒီတပည့်တို့ဒီစနစ်ကနေစပြီးတော့ပြောကြည့်ပါပေါ့နော်အဲ့တော့နိုင်လက်တန်ရှည်ကြီးကစနစ်မှာနိုင်လက်တန်အတူလေးက3မှာထားပါတော့အဲ့ဒါဆိုရင်စနစ်ဆိုရင်တချို့တပည့်တော်တို့က o'clock လို့ပြောတယ်3မှာဆိုတော့တပည့်တော်တို့ကဘယ်နှစ်နာရီလဲဆိုရင်3နာရီ3နာရီဆိုရင်တပည့်တော်ဘယ်လိုပြောလဲဆိုရင်3စနစ်ကဘာလဲဆိုရင် o'clock ဆိုတော့3 o'clock လို့ပြောတယ်
လက်တန်တိုးလေးက4မှာဆိုရင်4 o'clock လက်တန်တိုးလေးက5မှာဆိုရင်5 o'clock အဲ့လိုအတီးတီးပြောပါတယ်အဲ့တော့ဒါကလက်တန်ရှည်ကြီးကစနစ်မှာပေါ့နော်စနစ်မှာဆိုရင်3 o'clock လို့ပြောတယ် o'clock ကနောက်မှာပြောတယ်ဘာလို့ဒီအထက်တွေကကဏ္ဍလေးတွေကအရင်လာတယ် o'clock မှာကြတော့အဲ့လိုမဟုတ်ဘူးတပည့်တို့ဒီမှာလက်တန်အရှည်ကြီးကစနစ်မှာမဟုတ်တော့ဘူးလက်တန်ရှည်ကြီးကတစ်ကိုရောက်သွားပြီအဲ့ဆိုရင်ဒီပုံစံမျိုးလေးဆိုရင်ဒါကမြန်မာလိုဆိုရင်တော့3နာရီ5မိနစ်ပေါ့နော်3နာရီထိုးပြီလို့5မိနစ်ကျော်သွားပြီအဲ့တော့5မိနစ်ကျော်သွားပြီဆိုရင်အင်္ဂလိပ်လိုဘယ်လိုပြောလဲဆိုရင်ဒီမှာ5 past လို့ပြောတယ်3နာရီဆိုတော့ဒီမှာ3ပေါ့နော်အဲ့ဒါဆိုရင်တပည့်တို့အင်္ဂလိပ်လိုဘယ်လိုပြောလဲဆိုရင်5 past 3လို့ပြောတယ်အဲ့ဒီ5 past ဆိုတဲ့ဟာလေးကအရင်ပြောတယ်ဒီ3ဆိုတဲ့ဟာလေးနောက်မှပြောတယ်ပေါ့နော်အဲ့ဒါဆိုရင်5 past 3အဲ့တော့အပြည့်စုံပြောချင်တယ်ဆိုရင်ရှေ့က it is လေးထည့်လိုက်ရင်ရတယ် it is 5 past 3အဲ့ဒါဆိုရင်လက်တန်ရှည်ကြီးက1မှာမဟုတ်ဘဲနဲ့2ကိုရောက်သွားတယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုရင်2ကဘာလဲဆိုရင်ဒီမှာ10 past လက်တန်တိုလေးကဒီ3နားလေးမှာပဲအဲ့တော့3ကိုကျော်ပြီးသွားလို့10မိနစ်ပေါ့နော်3နာရီ10မိနစ်အဲ့ဒါဆိုရင်ဒီဘက်က10 past ကိုအရင်ပြောမယ်10 past 3 okay အဲ့ဒီအတိုင်းလေးပဲတပည့်တို့ဆက်လက်ပြီးတော့သွားမယ်ဒီကောင်က2မှာမဟုတ်တော့ဘူး3မှာရောက်သွားပြီဒါဆိုရင်3ကဘာလဲဆိုရင် quarter past 3 3နာရီ15မိနစ်အဲ့လိုပဲ4ကိုရောက်ပြီဆိုရင်20 past 4 sorry 20 past 3အဲ့တော့3နာရီ20မိနစ်အဲ့တော့20 past ကိုအရင်ပြောတယ်3ကနောက်မှပြောတယ်ပေါ့နော် okay အဲ့လိုမျိုးပဲလက်တန်ရှည်ကြီးက9မှာလက်တန်တိုးလေးက3နာရီထိုးပြီးလို့ကြော်သွားပြီအဲ့ဒါဆိုရင်3နာရီထိုးပြီးလို့ဘယ်နှမိနစ်ကြော်သွားလဲဆိုရင်25မိနစ်ကြော်သွားတယ်အဲ့ဒါဆိုရင်25မိနစ်ကိုအရင်ပြောတယ်25 past ပြီးရင်3ပေါ့နော်3ကိုကြော်သွားတာဆိုတော့3ပေါ့အဲ့ဒါဆိုရင်လက်တန်ရှည်ကြီးကဘယ်ကိုရောက်သွားပြီလဲဆိုရင်6ကိုရောက်သွားပြီ6ကိုရောက်သွားပြီဆိုရင်ဘာပြောလဲဆိုရင်ဒီမှာ half past လို့ပြောတယ် okay half past ဆိုတာက half ဆိုတဲ့သဘောမျိုးတဝက်ပေါ့နော်အဲ့တော့ဒီနာရီကိုထိုးပြီးလို့တဝက်တောင်ကျော်သွားပြီဆိုတဲ့သဘောမျိုးပေါက်တယ်ဒီမှာဆိုရင်3နာရီထိုးပြီးလို့တဝက်ကျော်သွားပြီ half past 3အဲ့တော့ half past ကိုအရင်ပြောတယ်3ကိုအရင်ပြော3ကိုနောက်မှပြောတယ်ပေါ့နော်ဒီထဲကကဏ္ဍလေးကို3ကိုနောက်မှပြောတယ်လက်တန်တူလေးokay ဒီဘက်အဲ့ဒါကကြတော့ဘာလဲဆိုရင်ဒီဘက်က pass ပေါ့နော်အဲ့တော့ pass မဟုတ်ဘဲနဲ့တခြားတပည့်တော်ဒီမှာဘယ်ရောက်သွားပြီလဲဆိုရင်ခွန်ကိုရောက်သွားပြီဆိုရင်ဘယ်ဘက်ကိုရောက်သွားလဲဆိုရင်2ဘက်ကိုရောက်သွားပြီ25 2ဆိုတဲ့သဘောမျိုးကတပည့်တော်ခုနပြောတယ်လိုသေးတယ်ဆိုတဲ့သဘောမျိုးပေါ့နော်ဘယ်နှမိနစ်လိုသေးတယ်ဒီနာရီကိုထိုးဖို့ဘယ်နှမိနစ်လိုသေးတယ်ဆိုတဲ့သဘောမျိုးပေါ့နော်အဲ့ဒါဆိုရင်ဒီမှာဆိုရင်ဘယ်နှနာရီထိုးဖို့ဘယ်နှမိနစ်လိုသေးရလဲဆိုရင်3နာရီကိုတော့ကြော်သွားပြီဘယ်နှနာရီထိုးဖို့လဲဆိုရင်4နာရီထိုးဖို့အဲ့4နာရီထိုးဖို့ကိုဒီမှာခွန်က25မိနစ်လိုသေးတယ်ဆိုတော့တပည့်တော်ဒီမှာ25 2ကိုအရင်ဆုံးပြောမယ်25 2ထိုးတော့မှာဆိုတော့တပည့်တော်က4နာရီထိုးတော့မှာ25မိနစ်လိုသေးတယ်ဆိုတော့3ကိုမပြောရတော့ဘူးဒီတစ်ခါ3ကကြော်တာဒီက2ဆိုတော့လိုတာဆိုတော့တပည့်တော်တို့က4ကိုပြောရမယ်ဗျာအဲ့တော့25 to 4အပြည့်စုံပြောမယ်ဆိုရင် it is 25 to 4လို့ပြောပါတယ် okay အဲ့လိုပဲလက်တန်အရှိကြီးက8ကိုရောက်တယ်ဆိုရင်8ကဘာလဲဆိုရင်ဒီမှာ22 4 9ဆိုရင် quarter to 4 10ဆိုရင်10 to 4 17ဆိုရင်5 to
4 5 to 4 4နာရီထိုးဖို့5မိနစ်အလို okay အဲ့ဒါဆိုရင်နောက်ဆုံးလက်တန်ရှိရစနစ်ကိုရောက်သွားပြီလက်တန်တူလေး4ရောက်သွားပြီအဲ့ဒါဆိုရင် o'clock ပြတ်သွားပြီအဲ့တော့ o'clock ပြောတဲ့နေရာမှာဆိုရင်တပည့်တော်ဒီဘက်က o'clock ကိုအရင်ပြောလို့မရဘူးသူကဒီ4ကိုအရင်ပြောရတယ်ပေါ့နော်အဲ့ဒါဆိုရင်4 o'clock လို့ပြောတယ်ပေါ့နော်အဲ့တော့တပည့်တော်ခုနပြောခဲ့တဲ့အတိုင်းစာကြောင်းအရှည်ပြောချင်တယ်ဆိုရင်ရှေ့က it is လေးထည့်တယ် it is 4 o'clock လို့ပြောတယ်ပေါ့နော် okay အဲ့ဒါဆိုရင်နဲ့တပည့်တော်တို့ခုနကတပည့်တော်အခုသုံးနေတဲ့ဒီအကြီးတန်း easy going စာအုပ်ထဲမှာပေါ့နော်ဒီနိုင်နဲ့ပတ်သက်တဲ့လေ့ကျင့်ခန်းလေးတွေရှိတယ်စာမျက်နှာဘယ်လောက်မှာလဲဆိုရင်26မှာပေါ့နော်ဒီပထမတစ်ခုကကြတော့ it is quarter to 6ဒီမှာဆိုရင်6ဆိုရင်ခုနကတပည့်တော်ပြောတယ် quarter to လို့ပြောတယ်ဘယ်လောက်ထိုးဖို့လဲဆိုရင်ဒီမှာ6နာရီထိုးဖို့15မိနစ်ဆိုတော့ quarter to 6ဒီနံပါတ်2လေးဆိုရင်လက်တန်ရှိရ7မှာလက်တန်တူလဲ7မှာဆိုရင်ဘယ်နှနာရီလဲဆိုရင်7နာရီဆိုရင်ဘယ်လိုပြောလဲဒီမှာဆိုရင်ဒါဘယ်လောက်လဲဒီကောင်လေးရောဘယ်လောက်လဲဗောနော်ဒီကောင်လေးတွေကိုဟိုလေ့ကျင့်ခန်းလေးတွေလောက်ထားစေခြင်းနဲ့ပြီးသွားပြီဆိုရင်ဒီဒုတိယလေ့ကျင့်ခန်းလေးကဘာလေးလဲဆိုရင် use the clock times to make a conversation အဲ့တော့အချိန်တွေကိုပြောပြီးတော့ conversations လေးလောက်ခိုင်းတာဗောနော်အဲ့ဒီမှာဆိုရင်ဒီမှာဥပမာလေးလုပ်ပြထားတယ်အဲ့တော့ me you တဲ့ကိုရဲ့တငယ်ချင်းရဲ့2ယောက်ပြောတဲ့ပုံစံမျိုးပေါ့နော် what times is it ဘယ်နှနာရီထိုးပြီလဲ is a quarter to 6 quarter to 6 6နာရီထိုးဖို့15မိနစ်လိုသေးတယ် is late let's go နောက်ကျနေပြီမြန်သွားမယ် why hurry ဘာလို့ hurry ဆိုတာကအလျင်လိုနေတာလဲဘာလို့မြန်ဖြစ်နေတာလဲပေါ့နော် it is ဘာလို့လဲဆိုရင်ဒါကြောင့်မို့လို့ပေါ့နော်အဲ့တော့အဲ့ဒီ conversation လေးကိုဆက်ပြီးတော့လုပ်ကြည့်မယ်အဲ့တော့မှားတာမှန်တာအကြောင်းမဟုတ်ဘူးပေါ့နော်ဒီနောက်ကနေဆက်ပြီးတော့ကိုဘာတွေလုပ်ဆက်ရှိတယ်ဘယ်အချိန်မှာဘယ်သွားရမလဲဆက်လက်ပြီးတော့ရေးလို့ရတယ်ပေါ့နော်ဒီ conversation လေးကိုနံပါတ် C လေးကကြတော့ use these questions have a conversation with your friends ဒီမေးခွန်းလေးတွေကိုမေးပြီးတော့ကိုယ့်ရဲ့တငယ်ချင်းနဲ့စကားပြောရမှာပေါ့နော်ပထမမေးခွန်းလေးကဘာလဲဆိုရင် how long is your English lessons မင်းရဲ့အင်္ဂလိပ်စာသင်ခန်းစာကအချိန်ဘယ်လောက်ကြာလဲပေါ့နော်ဥပမာတနာရီကျော်တယ်ဆိုရင် it is 1 hour long number 2က school day how long is your school day မင်းရဲ့ကျောင်းတက်ချိန်ကဘယ်လောက်ကြာလဲပေါ့နော်ဥပမာ9နာရီဆိုရင် it's 5 hours long okay အဲ့တော့ဒီကောင်လေးကိုကိုယ့်ရဲ့တငယ်ချင်းနဲ့ကိုကမေးမယ်တငယ်ချင်းကဖြေမယ်ပြီးတဲ့အခါမှာတငယ်ချင်းကမေးမယ်ကိုကပြန်ဖြေမယ်ပေါ့နော်ဒီတိုင်းလေးလုပ်လို့ရပါတယ်အဲ့တော့နောက်ဆုံးတစ်ခုပေါ့နော်ဒီလေးကကြတော့ chat with Coco about present day what would Lily say အဲ့တော့ Coco ကဒီမှာမေးခွန်းလေးတွေမေးထားတယ်အဲ့တော့ Lily ကဘယ်လိုပြန်ဖြေမလဲကိုယ့်အကိုစဉ်းစားပြီးတော့ Lily နေရာမှာဝင်ပြီးတော့စဉ်းစားပြီးတော့ကိုကဖြေရမယ်ပေါ့နော်ပထမတစ်ခုက what is present day ဆိုတာဘာလဲတပည့်တော်တို့ရှေ့ပထမဆုံး lesson မှာ present day အကြောင်းလေ့လာတယ်အဲ့တော့ကိုဖြေလို့ရတယ် one is that they celebrate ဘယ်နေ့မှာအဲ့ဒီနေ့ကကျင်းပတာလဲဖြေလို့ရတယ် who participate in present day celebrations အဲ့တော့ present day မှာဘယ်သူတွေပါဝင်ဆင်နွှဲကြလဲ what do people do on that day လူတွေအဲ့ဒီနေ့မှာဘာတွေလုပ်ကြလဲပေါ့နော် what did you learn from the lessons အဲ့ဒီ present day နဲ့ပတ်သက်ပြီးတော့ကိုဘာတွေလေ့လာလိုက်ရတယ် okay အဲ့တော့ new vocabulary အသစ်တွေလေ့လာရတယ်ဒါမှမဟုတ်ရင် ideas အသစ်တွေလေ့လာလိုက်ရတယ် present day နဲ့ပတ်သက်ပြီးတော့ပို့ပြီးတော့သိသွားတယ်ဒါမှတစ်မျိုးရေးလို့ရတယ်ပေါ့နော်ကိုယ့်ရဲ့ထင်မြင်စွာချက်အတိုင်း okay အဲ့ဒါဆိုရင်တပည့်တော်တို့ဒီသင်ခန်းစာလေးကိုဒီနားလေးမှာနားလိုက်မယ်အဲ့တော့အချိန်တွေကို
ဒီ English လို့ပြောတတ်မယ်လို့ထင်တယ်နော်အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာမှာထပ်ပြီးတွေ့မယ် Okay တတာ